ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကကျတော့ကားပေါ်လူတွေကိုကော်ဖီနဲ့လက်ပိတ်အေးလေးလိုက်ပြီးရောင်းမလို့ပါသူအားပေးမပေးတော့မသိဘူးပါကော်ဖီနဲ့ကော်ဖီအေးနဲ့လက်ပိတ်အေးပါကြိုက်တယ်လို့လိုက်ရောင်းနေတာအားပေးအောင်လားဘယ်လောက်ပေးပေးရဒီနေ့ကလိုက်ရောင်းပြီးတော့အဲရတဲ့ပတ်စံဟိုကျွန်တော်ကပြန်လူပါကိုကြိုက်လောက်ပေးလို့ရလားကော်ဖီတောင်းလားလိုဗီတာဆိုတော့ကော်ဖီအကျွေးပေးလိုက်ရပါဘာဖြစ်ဟုတ်ကော်ဖီရေးယူလိုက်ပါဒါကော်ဖီဟုတ် Thank you တော့ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဟောအားပေးအောင်လားအေးအေးလေးရစေတနာရှိတော့ပဲပြီးရင်ကျွန်တော်အဲရောင်းရတဲ့ပတ်စံကိုပြန်ပြီးတော့လူอ่าดีบอดินได้ป่ะ900โอเค thank you ป่ะนะกาแฟดีอ่ะละเป้เนาะก้องเลยก้องเลยเจอเราเผื่อละอู้เว้ยอู้เว้ยเผื่อละดีนอกว่ะครับหมอกูว่าอาเป้บ่าวย้อมเนี่ยดีเนี่ยกาแฟเนี่ยละเป้ย้อมเนี่ยบลาวเว้ยเป้ๆย่าเลยเว้ยมะล่ะเว้ยๆอ่ะบลาวเป้มะย่าใจลาวเป้เว้ยวุ่นลั่นขอเลยอจุยเป้เลยย่าเตียเป้เลยย่า900เป้เลยย่า900อ๋อ900นักขวดนักขวดลงอยู่เนาะ900อ๋อ thank you ว่ะเจื้อดึงมาโหว่าละเป้กาแฟเอ๊ะดาละเป้เนาะကျေးဇူးပါ thank you အမပေးတော့လားရောင်းလားတကယ်ရောင်းလားစင်နာရှိတော့ပေးလို့ရတယ်တကယ်ရောင်းလားမတော့ကော်ဖီအေးရစင်နာရှိတော့ဒီမှာလပိတ်အေးရပြီတော်ပြီတော်တော်နောက်တစ်ခွက်ယူလိုက်ရဲ့မောင်းတော့မယ်ရောမရောမပိုင်ကျေးဇူး thank you အားပေးပါတော့လေနည်းနည်းပုံကဈေးမတက်မတာကိုကြိုက်တော့ပေးလို့ရတယ်ရောင်းမယ်ဟုတ်ကဲ့ဘာတော့လဲလပိတ်အေးတော့လားကော်ဖီတော့လေဘေးလေဘေးဒီဘက်ကဟာလေပြဟုတ်ချီပြူမရရယူလေဘေးကြိုက်လားကော်ဖီကြိုက်လားကိုကြိုက်ပါလားဟုတ်လားအကောကြိုက်တော့မလားဟုတ်ကဲ့ဟုတ်ကဲ့ဟိုကရောင်းလားကိုဟိုစင်နာရှိတော့ပဲရရငါရင်ငါအဆင်ပြေတော့ငါမပြေဘူးတော့ပွန်သားလိုက်ပါတော့ရကိုလည်းငါပဲယူရမယ်ငါမပြေဘူးအေးအားနာရရအားနာတယ်မလို့ငါမပြေဘူးအားရရတယ်ကရောဒါလပိတ်ဒါကော်ဖီနော်โอเค thank you bye bye ဟုတ်ဟိုလူမတွေ့လူပြောင်းတောင်းလားအပေးပါဦးစိတ်သာရှိတော့ရောလပိတ် bye bye ရတက်လိုက်တယ်ရတက်ထောင်းမတောင်းမလဲအခုပဲကော်ဖီโอเคရကိုတက်လိုက်တက်ထောင်းလပိတ်ကျေးဇူးတင်ပါတော့တောင်းအောင်ပေးတော့ Okay thank you ကျေကောင်းပါလေကိုရကော်ဖီဒါလပိတ်ယူလိုက်တော့အလာဘိုင်ဘိုင်ကော်ဖီလေးအပေးပါအောင်တစ်ခွက်လောက် Okay thank you ရရပါအသက်ကျွန်တော်ပြောကောင်းတယ်တောက်ကြည့်ပါကွယ်ကောင်းပါတယ်လောက်ပါတောက်ကြည့်ပါအသက် thank you တော့ကိုတော့哦東冠900呗。東冠900呗。OK, 看來了個了。OK, 東冠900 OK, thank you 啊,謝謝你嘛,喏。高了高了,到底這家票啦。thank you 喏阿伯了。繼續繼續。OK。哇,誠實拿起了背了呀。嘿,搖呢。算了。打打蒙你我這個搖。你搖。好的。那快 OK。呀,謝謝。Thank you, no. Follow up more. Yeah. Coffee, no? Yeah, coffee. Bye bye. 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 Bye bye.ตะท่องอยู่ไหนตะท่องแล้วเฮ้ยตะท่องไปดูตะเป้ยไหนชื่อดอกตะเป้ยเนี่ยกาแฟตะท่องไม่ไปท่องแล้วก็ตะท่องเนี่ยถอดออกไปแล้วแล้วบอกกูเนี่ยครับผมยังไปดูอย่าไม่ค่ะตะท่องยังไปตะท่องเนี่ยนี่เนี่ยว่าไซไวไม่ไหวเลยชื่อ
八道门。来北野。来北野呢？来北野呢？来北野。OK 呀。到几包？用摸一笔，到摸一笔。收完了，收宝。哦，再来。再来，再来。再来。收到。那油门那多快？哎，在那当了，我们要走。你要走也那多快一点？那你要堵道路要，路要。OK， 要我嘛比完声音的，下来声音比那边比。OK， 打你把油来来上 ，Thank you， 拜拜。哎，今天我们呀 ，coffee 要完我呀，不咯？阿龙叔叔帮我带呢，西藏可能也呀哎。哎，定位可能今天要比进来，但嘛，第一呢我们比，都今天来他妈干的，阿猫，猫，猫奶奶留比嘛。Let's go。我哪路听的？哇，阿当，阿当，我去哪里呀？你爸你好，东东是超爱呀。妈，哪路卡皮乌没嘛？掉的嘞地，这卡歪呀没咯？东东贵。哦，东东可能上东呀。东东可能上东呀。妈，就那来天嘛改呢，不是阿猫，不哪路听的，开门去。阿当。哦嘞。哪路卡皮乌没？对，礼貌，开门一步，再记住呀，喏，你都礼貌记呀嘛，呀，来，呀，你都该哪老的？古老了，古老呢？人呢？人过？那当我，那当我人呢嘞？冇，得嘞，你得嘞，妈的，这种来天嘛，该哪呀？冇，不是冇，不老路天。你当我眼当老多？妈嘞，当当老多是咩？冇来看呀，你叫做样？那当。这灯，这灯在哪？这灯在叫，这灯在当哪行吗？哦，你咋的？那是你咋玩？不老老些天嘞？东厂。哎，东厂，别嘞。哦。东厂。妈的，你不是忙不老些来着？看嘛嘛，这要给我这咖啡杯杯皮嘛，露面了，啊，土八干一路呀。那灯呢嘛？对呀，这灯那灯，看你呀。妈吧你！你灯加上电。我走你吧。这灯你灯贵呀。妈，这要问那卡皮贵不贵呢？这灯看那灯呢嘛？阿妈我看哪里看来？这灯呢嘛？那灯呢嘛？阿道。是呀。棒。好，西东来姑爷，东那套东套东呀，东那个妈的，哎，东套东呀，妈的，哪都看哪都看，要是你别别，东阿东阿上东呀，妈吧嘞，东阿上东完了，妈的，东到东来东呀了，妈的。妈嘞，这灯贵。妈，这灯多少来呀？你这的，奶奶你这这灯当困难汤吃呀？哎，他奶奶的要哎，啊，就有些是别来没，啊，就呀，困难呀。灯一些汤吃呀？哈哈，no。啊，这灯也困难。啊，就。这灯那，这灯那痛苦呢呀！这灯困难痛苦呢呀！啊！你啊？喂，啊对吧？啊，土包盖都呀？还有呢？这灯都痛苦呢呀！这灯困难痛苦呢！老爷们呐！超当叫！啊，就困难罢了。比这灯叫嘞哇！对呗，干嘛就来？干嘛路呀？掉的卡，没去吗 ？I think it's like 127. Okay, tell him. 这灯的档困难。妈的 ！What you say? I said 127. 127呗，这灯的档困难。117。妈的！棒，你不是猫？猫干嘛没？龙啊干嘛会变没？不是猫诶，好哦，那个 hints 里变没？喏，啊最困难呀吧？这灯叫嘞 ，OK 啦。好比啥开门都加吧比，这等于敲到，然后啊比，主要困难也罢了。好的，
တသိန်း300 900တသိန်း1800အာ1800 1800မဟုတ်ဘူး1000ပြောရတယ်သိန်း1800နဲ့900မင်းလာတသိန်းဘာလဲရောယူလိုက်တော့ရောတသိန်း1800ခဏရလာပေးရလေလက်ကုတ်တယ်လေလက်ကုတ်တယ်လက်ကုတ်တယ်လက်ကုတ်ဒီလေဒီပါအေးဒီပါလူဝီလာကော်ဖီမှာ25 gram ပါပြီးတော့အရေးသိမြင့်တဲ့ Arabica coffee နဲ့ပြုလုပ်ထားမှာတောက်လို့အရင်ကောင်းတယ်လက်ဖက်ရည်မှာဆိုရင်လည်းကျွန်တော်တင်းပြန့်နဲ့လက်ဖက်ချိုချောက်အနံ့လေးနဲ့ချိုချိုမူးမူးလေးဆိုတော့ကျွန်တော်ကြိုက်ပဲလူဝီတာကော်ဖီစစ်စစ်အရသာကြိုက်တဲ့လူတွေအတွက်ဆူအန်စရောင်းကော်ဖီတက်ကိုလည်းထပ်ပြီးတော့ထုတ်လုပ်ထားတယ်။ကျွန်တော်ကော်ဖီရောင်းတော့ဟာဝယ်ယူအားပေးခဲ့ရတဲ့အရောက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်။ဒီရောင်းရတဲ့ငွေတွေအားလုံးကိုလည်းလိုအပ်တဲ့လူရှိရောကျွန်တော်လူတန်းခွင့်ရတဲ့အတွက်ကြောင့်မလို့ကြီးရှုရဲ့လူတွေအားလုံးအနေနဲ့ဒီနေ့နှစ်သက်လိုက်မယ်လို့မျှော်လင့်မိပါတယ်။ကျွန်တော်ဗီဒီယိုပြီးဆုံးအောင်ကြီးရှုပြီးလို့ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်နောက်ဗီဒီယိုမှာတွေ့ပါမယ်။